အိန္ဒိယနိုင်ငံအနေနဲ့မြန်မာနိုင်ငံရဲ့စိုက်ပျိုးသီးနှံတွေကိုသာအဓိကကုန်သွယ်မှုပြုလုပ်ခဲ့ပေမဲ့နိုင်ငံတော်၏တိုင်ပင်ငယ်ပုဂ္ဂိုလ်ဒေါင်ဆန်းစုကြည်ရဲ့အိန္ဒိယခီးစဉ်တွားရောက်ပြီးနောက်ပိုင်းမြန်မာနိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုကဏ္ဍအပေါ်စိတ်ဝင်စားမှုမြင့်တက်လာတယ်လို့မြန်မာအိန္ဒိယနှစ်နိုင်ငံစီးပွားကုန်သွယ်မှုဆောင်ရွက်နေသူတွေကပြောပါတယ်။မြန်မာနိုင်ငံကနေအိန္ဒိယနိုင်ငံရှိဗုဒ္ဓဂါယာကိုတွားရောက်မှုတွေအပြင်နှစ်နိုင်ငံကြားခီးသွားလုပ်ငန်းတွေလည်းတိုးတက်လာတယ်လို့မြန်မာအိန္ဒိယကုန်သွယ်ကြီးများအသင်းဥက္ကဋ္ဌဦးရွှေကပြောပါတယ်။ demand များတယ်အခုဒီမန်းလူတွေကခရီးသွားတဲ့လုံငန်းတွေကများလာတဲ့အတွက်သူကဒီမန်းတက်လာတဲ့အတွက် flight များလေဈေးကကျနေတယ်ဒါ competition market ဖြစ်သွားတယ်အဲဒါဆို3000နဲ့4000လောက်တော့ရှိမှဖြစ်တယ်ဘာကျွန်တော်ရှိမှတောင်းကနားရှိတယ်နှစ်နိုင်ငံကြားခီးသွားလုပ်ငန်းတိုးမြင့်လာတာနဲ့အတူပြည်တွင်းကစီးပွားရေးလုပ်ငန်းတွေကိုစိတ်ဝင်စားမှုတိုးတက်လာတာကြောင့်ဂယာလေကြောင်းလိုင်းအပြင်ကလကတားလေကြောင်းလိုင်းကိုပါတိုးမြင့်ပြေးဆွဲသွားဖို့ရှိနေပြီးလက်ရှိမှာအိန္ဒိယနိုင်ငံကနေမြန်မာနိုင်ငံကိုလာရောက်တဲ့ခီးသွားအရေအတွက်ကလည်းတိုးလာတာကြောင့်ဓာတ်ရိုက်လေကြောင်းလိုင်းပြေးဆွဲဖို့ဆောင်ရွက်နေတယ်လို့ MAI ရဲ့ပြည်သူ့ဆက်ဆံရေးဦးဆောင်ရရှိဒေါ်အေးမရတာကပြောပါတယ်ဒီပကနေပြီးတော့နိုင်ငံတကာကနေပြီးတော့ဝင်ရောက်ကြတဲ့ဟို airline တွေလည်းအခုဆိုလို့ရှိရင်များသထက်များလာပါတယ်ဆိုတော့မအားလို့အနေနဲ့လည်းဒါကိုယ့်နိုင်ငံလေကြောင်းလိုင်းအနေနဲ့ဖြစ်ပေမဲ့လည်းဒီနိုင်ငံက airline နဲ့ဟိုရင်မောင်တန်းပြီးတော့မာရိုဆက်ပြီးတော့ခီးစင်တွေတိုးချဲ့ပြီးတော့ပြန်တန်းသွားမှာပါဆိုတော့နိုင်ငံတိုင်းနိုင်ငံအတွက်ဆိုလို့ရှိရင်လည်းစီးပွားရေးအရဆိုလို့ရှိရင်ဒီ airline တွေကလည်းအများအားအများကြီးအထောက်အကူပြုပါတယ်ကုန်သွယ်ရေးအတွက်ကောနောက်ပြီးတော့အပန်းဖြေခီးသွားမှာအတွက်ကောအကုန်လုံးပေါ့လीဆိုတော့မာရိုဒီရေရှည်ပေါ့စီးပွားရေးကိုလည်းမျှော်မှန်းပြီးတဲ့အတွက်ကြောင့်မလို့ဒီအိန္ဒိယကလကတာကိုလည်းဆက်ဖြစ်တာပါရှင်လက်ရှိအစိုးရတဲ့လက်ထက်မှာနိုင်ငံတော်သမ္မတဦးထင်ကျော်နဲ့နိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်ဒေါင်ဆန်းစုကြည်တို့ဟာအိန္ဒိယနိုင်ငံကိုတွားရောက်ခဲ့ပြီးလမ်းတရား96ဆင့်ပြန်လည်မွမ်းမံဆောက်လုပ်ရေးအိန္ဒိယမြန်မာထိုင်းနိုင်ငံအဝေးပြေးလမ်းဖောက်လုပ်ရေးစီမံကိန်းမှာပါဝင်တဲ့အိန္ဒိယမြန်မာထိုင်းနိုင်ငံအဝေးပြေးလမ်းဖောက်လုပ်ရေးစီမံကိန်းမှာပါဝင်တဲ့ကလေးဝါရာကြီးလမ်းပိုင်းတိဆောက်ရေးပြန်လည်ပြည့်ဖြိုးမြှင့်ဆွဲအင်နဲ့ဆေးဘက်ဆိုင်ရာလုပ်ငန်းတွေပါဝင်တဲ့ပူးပေါင်းဆောင်ရွက်ရေးနားလည်မှုစာချုပ်လာလေးကိုသဘောတူလက်မှတ်ရေးထိုးထားကြတာဖြစ်ပါတယ်။နှစ်နိုင်ငံကြားစီးပွားရေးတိုးမြင့်မှုကိုလည်းဆောင်ရွက်ဖို့သဘောတူခဲ့ကြတာဖြစ်ပါတယ်။ဒီသတင်းကိုစံတွယ်ညွှန်ပြူတို့မှစုစံနေရွှေကပေးပို့တာဖြစ်ပြီးကျွန်မအီလင်ကတင်ဆက်တာပါ။